စနေသားသမီးတွေအတွက်တပတ်စာကံကြမ္မာအခြေအနေမျိုးကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။ဆက်6ရက်ဇူလိုင်လ2023စနေနေ့ဒီတပတ်တာအတွင်းစနေသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်။ ကစနီသားသမီးတွေကံကြမ္မာတော့ရှေ့မှာကြခဲ့ဘူးတဲ့နံပါတ်၄ဆိုတဲ့အေဂရီဘယင်ပေါ့နော်အေဂရီဘယင်တဲတော့နမိတ်ဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့စနီသားသမီးတွေအနေနဲ့ဆိုလို့ရှိရင်အတိုက်ခံသဘောတွေရှိတယ်အဲ့တော့ကိုအောက်ပေါ့ကိုရဲ့လောင်းငယ်သားကိုထက်ငယ်တဲ့သူတွေရဲ့တော်လံပုံကန်ချင်းဟုတ်လားအကိုရှုံးကြခြင်းစသဖြင့်ပေါ့တွန်းလန့်ခြင်းဒီလိုဟာမျိုးတွေအတိုက
ตัวนี้ก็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 ตัวนี้
song ngā rā miu rī shīta dēng. Ātā lū mā bēn māyē nāo mā, sēk bēn māyā rā miu, gāng sā rā miu, kū pīt sī jī nā gā tā miu, pīt nī rā rī ā tā miu rī, pīt tā dēng, tā bāt tā, pīt bā rē. Shī mā bīo kē dēlu, ā sāng pīt sī gāng dī, lā sāng pīt sī rī, gā mī rā nā pāt tā dē pīt sī rī. Ātā, tū miā lī zā jīn khā rā miu rī, pīt mē tā bāt tā, pīt bā rē. Lisa Jin, the way the money, Yola Jin, a little Magoni, Yola Jin, Chungduya, the Bata, Pipare, the Bata Mazino, a Chovan Yogari, Pitade, Jama in a Batai, and Nanga Gisai Buru Luade, so in the Chini Maro, Mashi Vulu, General Pioama, Pipare. The Bata Dubo, no, Sadway only, Quinangoni, Winlame, Alla, a Chiru, Mida Yiru, Eno Yiru, Uzama Bina and Boo, Alla, Chiru, Mida Yiru, Eno Yirima, good pitching it, good year tire. ကိုစိတ်ကူးထားတဲ့ပုံစံမျိုးတွေကိုပေါ်ဆောင်လို့မရသေးဘူးဆိုတဲ့တပတ်တာဖြစ်ပါတယ်။ဘာဖြစ်လို့လဲ?တစ်ဖက်မှာရှိနေတဲ့ကိစ္စရပ်တွေကြောင့်เนาะတစ်ဖက်မှာရှိနေတဲ့အကျိုးတရားအကြောင်းတရားတွေကြောင့်အခြေအမှကိုဖြစ်ကျင်တဲ့ဆန္ဒအတိုင်းကိုရည်ရွယ်ထားတဲ့မျှော်လင့်ထားတဲ့အတိုင်းအခြေအိမ်တော်ကြီးတွေမှာမဖြစ်နိုင်ဘူးဆိုတဲ့မဖြစ်သေးဘူးဆိုတဲ့တပတ်တာဖြစ်ပါတယ်။ဒီတပတ်အတွက်ဆိုရင်တော့အဲလုပ်ငန်းစတင်ကြတာမျိုးတို့เนาะဆိုတဲ့အခါမှာမစတင်သေးတဲ့တပတ်တာဖြစ်ပါတယ်။အဲကိုကအကျဉ်းချက်မိတတ်တယ်ပေါ့နော်အကျဉ်းချက်မိတတ်တယ်မလွတ်မကင်းနေဖြစ်တတ်တယ်အပိတ်ဆိုလိုဟာမျိုးလေးတွေဖြစ်တတ်တယ်ပေါ့ကိုကလွတ်လွတ်လပ်လပ်လှုပ်ချင်ကြင်ချင်ဆိုတော့ညာလဲလွတ်လွတ်လပ်လပ်မလုံနိုင်တဲ့အခြေအနေမျိုးတွေကိုကြာရောက်တတ်တယ်ဟဲ့လားကိုဖန်တီးခြင်းနဲ့ကိုယ့်ရဲ့စိတ်ကူးစိတ်တန်တိုင်းမဖန်တီးနိုင်သေးဘူးကိုယ့်ရဲ့အရေးကိစ္စကိုနောက်ဆုတ်ပြီးတော့တခြားအရေးတွေကိုဥစားပေးနေရတယ်လုံနေရတယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့လုပ်ငန်းတွေစတင်နေတာလုပ်ငန်းတိုးချဲ့နေတာမျိုးတွေမလုပ်သင့်သေးတဲ့တပတ်တာဖြစ်ပါတယ်ခိတ္တသီးခံပြီးရှောင်မှာဟဲ့လားခရီးကိစ္စတွေကောင်းတယ်ဒါကြောင့်မလို့ရက်ဝေးရက်နီးပြည်ရင်းပြပခရီးကိစ္စတွေလှုပ်ဆောင်သင့်တဲ့တပတ်တာဖြစ်ပါတယ်လှုပ်ချင်းဖြစ်လဲအောင်မြင်မှာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာနောက်တစ်ခုမှာဘာတွေဖြစ်နေတတ်သေးလဲဆိုတော့ဒီတပတ်တာမှာဆိုရင်အဲကျွန်တော်တို့ဟိုစီးပွားတတ်တယ်လို့မျိုးပေါ့နော်စီးပွားတတ်တယ်လို့မျိုးအဲ့တော့ဖြစ်တတ်တယ်သို့တော်ညာလဲအရင်ကြီးတတ်တာမျိုးလဲမဟုတ်ပြန်ဘူးဆိုတဲ့သဘောမျိုးပေါ့နော် तू อ่ะแน่ๆလေးပေါ့တစ်ထစ်လောက်လေးတိုးတယ်ဒါပေမဲ့လဲမသိတာဘူးပေါ့နော်အဲ့တော့စီးပွားတော့တတ်တော့မလို့လို့ဆိုတဲ့ဟာမျိုးပေါ့အဲ့တော့ तू อ่ะတေးကြပေါက်ကြီးစီးပွားဖြစ်တာမျိုးထူးကြတာမျိုးငွေကြီးတွေရတာမျိုးတွေလဲဒါမဟုတ်ပြန်ဘူးပေါ့နော်အဲ့တော့ तू တိုးတော့တိုးတယ်မထိရောက်တဲ့ရှေ့တိုးခြင်းဆိုတဲ့သဘောမျိုးရှိပါတယ်ဒီဘက်တာမှာဆိုရင်တော့ तू ကဘယ်အရာကောင်းလဲဆိုရင်တော့အကြီးကဲအထက်လူကြီးတွေကကူညီချင်းမျက်နှာသာပေးချင်းစောင့်ရှောက်ပေးချင်းတို့ရှိရအခွင့်အလမ်းအခွင့်အရေးရချင်းဒါမျိုးတွေကြုံရတတ်တယ်အဲ့တော့ရည်ရထားတာရှိရင်ဒီတစ်ပတ်တာမှာပေါ်ဆောင်မှာအကြီးကဲနဲ့ပတ်သက်တဲ့ကိစ္စတွေသို့မဟုတ်အကြီးကဲတွေရကူညီပေးမှုထောက်ပံ့ပေးမှုကြောင့်ကိုယ့်ရဲ့အခြေအနေကနည်းနည်းလေးတဆင့်တက်တိုးတက်လာတာမျိုးအဆင်မပြေတာပြန်ပြီးတော့အဆင်ပြေလဲသွားတာမျိုးတွေကြုံတွေ့ရတတ်တဲ့တစ်ပတ်တာဖြစ်ပါတယ်ဒီတစ်ပတ်တာမှာဆိုလို့ရှိရင်တော့အာယုံနောက်စရာခေါင်းစားစရာတွေကတစ်ခုပြီးတစ်ခုဝင်လာတတ်တယ်ပေါ်လာတတ်တယ်ပြဿနာတွေကိုဖြေရှင်းရတတ်တယ်ဒီကိစ္စကိုလည်းအစဉ်ပြေအောင်ဖြေရှင်းရမယ်ဒီကိစ္စဒီပြဿနာမှာလည်းအေးချမ်းသွားအောင်ကိုယ်လုံးမှဖြစ်မယ်ဆိုတဲ့အခြေအနေမျိုးတွေနဲ့
ကြုံတွေ့ရမဲ့တပတ်တာဖြစ်ပါတယ်အဲ့တော့ကိုကကုမ္ပဏီဝန်ထမ်းဝန်ထမ်းဆိုလို့ရှိရင်ပေါ့နော်ဝန်ထမ်းဆိုလို့ရှိရင်တော့ယာရုတိုးတာမျိုးတွေဖြစ်တတ်တယ်အကြီးအကဲတွေကကိုယ်မျက်နှာသာပေးလို့အခွင့်လန်းရတာမျိုးတွေကြုံတွေ့ရတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့စနေသားသမီးတွေအနေနဲ့ဆိုရင်လဲဆိုတော့ကံအစိုးကံကောင်းကနှစ်တန်မျှနေတဲ့သဘောမှာရှိပါတယ်တပတ်မှာကောင်းတဲ့အခြေအနေလေးတွေရှိတယ်လို့တပတ်မှာလဲကိုယ်တက်နည်းနည်းလေးရုပ်ရော့တဲ့အခြေအနေမျိုးလေးတွေသို့မဟုတ်ခက်ခဲပင်ပန်းတဲ့ချင်းနေမျိုးလေးတွေကြုံတွေ့နိုင်တယ်လို့ဒီနေရာကနေကျွန်တော်တို့လမ်းညွှန်ရမှာဖြစ်ပါတယ်အဲ့တော့အချိုးပေးကဏ္ဍအနေနဲ့ဒီတပတ်တာကိုကျွန်တော်တို့ကြည့်မယ်ဆိုရင်တော့၄ကဏ္ဍအချိုးပေးကဏ္ဍဖြစ်ပြီးတော့ကောင်းကျိုးချမ်းသာရရှိစေမယ့်အကြောင်းကတော့ကျွန်တော်တို့အစိမ်းရောင်သည်ကောင်းကျိုးချမ်းသာရရှိမယ့်အကြောင်းဖြစ်ပါတယ်ဒါကတော့စနေသားသမီးတွေအတွက်နော်ကံဆိုးကံကောင်းအားကတိတ်မထင်ရှားဘူးအားမျှနေတယ်လို့ကျွန်တော်တို့လမ်းညွှန်ဟောကြားတိုက်တွန်းလိုက်ရပါတယ်အဲ့တော့ကျွန်တော်ကတော့ရဲမင်းအောင်မယန်းတလင်းဖြစ်ပါတယ်အဲ့တော့ခုနှစ်သားသမီးတွေဘလို့ပဲဖြစ်ပါစေခုနှစ်သားသမီးတွေအားလုံးအပတ်စဉ်တိုင်းဟုတ်လားကံကောင်းနိုင်ကြပါစေနှလုံးစိတ်ဝမ်းလည်းအေးချမ်းနိုင်ကြပါစေ